ยโลเลกุนไนบุลัวเกดะมะโกโตชะเมจองเฟยเยจองชิกันขอเยเทยิงเจนอคุกันเลมานะคันเลเรอนันเสไตเมโตมะอตวีเลเรมาเปียวเซยาควยจองเฟยเยเมเลนะงาเปียนถ้วยดิปติลัมมาถ้วยช่องเมไม่อยากตัวแค่ลงนี้ตัวป่องเลยจ้องควยเยบูทีเลโกจ่อพี่จ้องแม่มงใสตัวซ้ําเลยอัญญาชิมาตะอย่างกะตะอย่างกูคนช่วยอตรีเลเรมาเปียวเสียควยมาจาแกมาส่งด้วยแม่เฮ้ชิเยมาจาแกมาส่งด้วยมาเวမချာခင်မှာဆုံးတွေ့မယ်ဟေးချစ်ရေမချာခင်မှာဆုံးတွေ့မှာဟေးချောင်းခွေရင်ဒီစာလေးကိုခေါ်ပြီးဦးချက်ဖက်ရေးသွားတောင်းမယ်နှလုံးသားမှာပိန်စီခါရာကုန်လုံးနာကြီးသွားအောင်ပြောပြမယ်ချင်းနဲ့သက်ဆိုင်လေသောသဘောတရားများကိုလုံရမယ်ရှေးစကားလူပြန်လို့တယောက်သာဆွဲဝေးရမှာပျော်စရာခွဲမချခင်မှာဆုံးတွေ့မယ်ဟေးချစ်ရေမချခင်မှာဆုံးတွေ့မှာပဲမချခင်မှာဆုံးတွေ့မယ်ဟေးချစ်ရေမချခင်မှာဆုံးတွေ့မှာပဲကြောင်းဖွင့်ရင်ဒီစာလေးကိုခေါ်ပြီးဦးချစ်လက်ဖက်ရေးသွားတောက်မယ်တောင်းပေးချောင်းဖွေရင်ချင်းနဲ့သက်ဆိုင်လေသောသဘောတရားများကိုလုံရမယ်ရှေးတသက်တာမြင်ရမခွဲနိုင်ဘူးရေဆွေနှွေးရောက်မှပျော်စရာကွယ်ဘာဖြစ်နေတာလဲ။ဘာဖြစ်နေတာတို့။အမေဟင်းနဲ့။အမေမမမမမ။အဲ့ဘာဖြစ်နေတာလဲ။ဘာဖြစ်သွားတာလဲ။အဲ့ဘာဖြစ်သွားတာလဲဟမ်။စိတ်ကူးကျွန်တော်ကြောင်းကြောင်းဖွင့်တဲ့အချိန်ကိုစိတ်ကူးရင်။အမေ။ချစ်သူလေးနဲ့။ဟာတချင်းပြန်ဝဲလုံနေတာ။ဘာလာပြီးစိတ်ကူးကရင်းနေတာ။ခုနကဒါဘာဖြစ်နေတာ။ဒါဘာလဲ။ဘာကော်မလေးကိုကော်မလေးကိုဖတ်ပြီးတော့စိတ်ကူးရင်။ဩ။ဟာနဲ့ဒါတချင်းဆိုပြန်ပွဲ။စိတ်ထဲမှာစေတမဟိုဆိုရလို့မထင်ဘူးအင်းစာသားတွေမေ့နေဩစာသားတွေမေ့နေတယ်ဆိုရလို့မထင်တော့မေ့ပြီတော့ဟာဟိုဒါပြေးတာပြန်ရမယ်ဆိုတော့ challenge ဖြစ်တော့ငါတော့မရရအောင်တော့အတက်နိုင်ကြစူးစမ်းမယ်ပေါ့လေဒါဆိုမူရင်းရတော့ဘယ်လိုမှကြော်မှာမဟုတ်ဆိုတာ TV သားကိုငုတ်တို့ကြည့်ထိုင်နေတာအဲ့လိုစတဲ့ကွာဝေးထားတဲ့တက်တီကိုငါသိကြိုက်တာပဲငါမျိုးဟုတ်ပါပြီ။အဲ့တော့ချင်းကြီးဟုတ်ကဲ့အရင်ဆုံးဟဲ့ကောမန့်ကြီးပြောပြပါဦး။ဟုတ်ကဲ့ပါကိုမင်းကြီးရဲ့ကိုမင်းကြီးဆိုတော့လည်းအမထစ်ဆက်တော့တကယ်ကောင်းပါရဲ့။ तू perform လေးလုပ်တော့တာလေး तू ကတော့အနုပညာလေးလာတယ်ဆိုတော့တမစိမ့်ဘူးလေမကြောက်ဘူးလေလှုပ်ရဲတယ်ကွာ။ तू မှားမှမှားချပလိုက်တာပဲ။ chorus ညာလေးမှာ तू key လေးလွဲဆိုတော့ပဲလွဲပြပြနဲ့ तू လွဲပဲဆိုတာပဲ။အဲ့လိုတတိရှိအောင်ကြိုက်တာ။ကြီးရှိသူလည်းပြောမယ်။နောက်ပြီးတော့လာကြတဲ့ပြိုင်တဲ့သူတွေအားလုံးကလည်း tension မရှိတဲ့ပွဲဆိုတဲ့ကြောင့်ချစ်ကြီးကပြောဖို့မလိုပါဘူး။အဲ့တော့
တကယ်ပါလိုက်ပြိုင်တာကိုပဲကျေးဇူးတင်ပါပြီပရိသတ်တွေပြောရတယ်လေဒါလေးကြည့်ပါဟုတ်တယ်မလားဒါလေးကတကယ်အမှတ်ပြည့်ရနေပါပြီနော်ဒါပေမဲ့ချစ်ခင်မှားမှန်မှပြီးလိုက်တယ်ကွယ်ကျေးဇူးတင်ပါတယ်ဟဲ့နောက်ပွဲကြရမှာမဟုတ်ရဘူးမမစီရဘူးပြည့်စီတာကျွန်တော်ပါအပြည့်ရှိတယ်သူရေးတာသူရေးတာသူရေးတာသူပြောသလိုဘတ်စ6ပိုင်းတော့ရေးထားတာဟုတ်တယ်ရေးတာကြောင်းပွင့်ဆိုတော့လေစိတ်ကူးရင်ဆရာနေရာတွေကလှုပ်ချင်တာတွေကအများများတော့အဲ့တော့များတော့အဲ့ဒီများတာဒီရှိတဲ့လောက်ထည့်ရေးနေတချင်းကအဲ့လိုရေးကြီးပြောတာရေးရေးတင်းတင်းနဲ့လှုပ်ဆရာရှိတာလှုပ်တာ entertainment ပရိသတ်အရသာပေးတာအဲ့ဒါတခုကတော့အရန်ကောင်းတယ်ကျေးဇူးတင်ပါဟုတ်ကဲ့ပါအောက်မြန်ပါသည်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဂူဒီရောပန်းငယ်ကျေးဇူးတင်တယ်တစ်ချက်ချက်ဟိုမှာကလေးလေးသုံးယောက်ကမျက်မှန်လေးနဲ့အရန်ချစ်ဖို့ကောင်းတာပဲဆိုပြီးတော့ဟိုဒီတိုင်းကြည့်ရင်လည်းချစ်စရာကောင်းလို့ဘယ်သူလေးတွေလဲဆိုတော့အဲ့ဒါကိုမင်းကြီးလေးတွေတဲ့ဩကိုမင်းကြီးလေးတွေလာအားပေးကြတာအားပေးရတာကလေးတွေအားပေးရကြတော့အောင်မှန်မှန်ဆိုနော်နော်အဲ့တော့သမီးတို့သုံးယောက်ကိုဥစွာမှားခြင်းနဲ့ကလေးတွေလူကြီးကိုတော့မပြောမယ်ဆောင်ရံရှောင်းနေသူစီမှာအများကြီးပဲနော်ကလေးတွေကိုတတိပြရရှောင်းရံကများပိုများမလို့အနေနဲ့အများ audience fright ရှိတယ် stage fright ရှိတယ် lighting fright ရှိတယ် microphone fright ရှိတယ်အကြောက်ရှိရတယ်သူကမကြောက်ဘူးအဲ့မကြောက်တဲ့အကြောက်တချို့ကအကြောက်လွန်ပြီးတော့မှားတာသူကမကြောက်လွန်ပြီးတော့အကူမကြောက်လို့မကြောက်လို့ဘာလို့ဆရာဆက်တိုက်ဆက်တိုက်ဆိုတော့အေးဘောမမနိုင်တော့အဲ့ဒီပုံမှန်လဲဆိုရင်းစီမရှိဘူးလေခြောက်ွားလို့လုတ်လုတ်ထိတ်တော့ဟာတခါကောင်းကောင်းကြီးကိုမားကောင်းနိုင်မားနေတာအဲ့အဲ့လိုလေအဲ့အဲ့အားမိုင်းပါပြင်းတယ်ပြပြောမှမသူ့ဝါကြီးမားကောင်းနိုင်မားနေတာဗျာလားဆရာမားကောင်းနိုင်မားနေတာအဲ့ဒါရလာတွေ့နေတာအမတ်150အပြည့်ပေးရမယ်ဆိုရင်အဲ့ဒီကန်ဆိုင်လေးနဲ့အဲ့ဒီကောင်းကောင်းလေးအဲ့ဒီပန်းလေးကိုပေးတယ်ဘင်းရဲ0ဖြစ်သွားပြီမဟုတ်လားတုံးကတော့ကလထိုင်းတင်ပန်းနေကိုကော်မလေးကိုပဲပေးလိုက်တာလေသားသမီးတွေကိုပြောပြတယ်သမီးဖြစ်ဖြစ်အစင်းနိုင်လားမနိုင်လားဆိုတော့ဒီမှာဒီမှာတစ်ချက်ကြည့်လိုက်ပါမနိုင်ပါနဲ့ဗျာမနိုင်ပါနဲ့အော်လေအော်လေမနိုင်တော့ဘူးလေတရားဆိုရင်မနိုင်ဘူးတော့အဲတိုင်းရောစင်နေဖြစ်မှာတိုင်းနေကိုကျေးဇူးတင်ပါတယ်တရားတော့မကြောက်ဘူးလေတရားအတိဆိုမဆိုသေးဘူးမဆိုဘူးတရားတမတ်ရပါစေလို့ဆုတောင်းပေးနောက်ပွဲဒီမှာပြန်စုံကြတာပေါ့နောက်လည်းပဲဒီမှာနော်တိကဒီတစ်ချက်အဲ့လိုမှားရတာတော်တော်ခက်တယ်ဟိုနားထောင်ရတာလွယ်တာလေပြန်ဆိုရတဲ့အခါကျလို့ရှိရင်တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပြီးတော့ပြိုင်ပွဲတန်ရှင်လည်းပါတော့ပေါ့စာသားကသူကထိတ်ဆမေ့ပြီဆိုတာနဲ့အဲ့တချောင်းလုံးကြော်ပြီးတော့မှပြီးနောက်တချောင်းဆိုရတာဖြစ်တယ်လေအဲ့တော့အဲ့တချောင်းကြော်သွားတာ